အားလုံးမင်္ဂလာပါ Mr. MMAP 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်မနေ့ကတနင်္ဂနွေနေ့ညနေပိုင်းမှာတော့ကယန်တိုင်းရင်တူဗရိုနီကာလေးရဲ့ဖိုင်ပင်းဖလာအချူဘလူပွဲကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်မြန်မာပရိသတ်တွေအားလုံးရဲ့ဝိုင်းရံအားပေးမှုနဲ့အတူအနိုင်ရလက်ရရှိအောင်ဆွတ်ဆောင်ပြနိုင်သွားတဲ့အပြင်ဘလူပွဲကိုပါတက်ရောက်သွားခဲ့ပြီလည်းဖြစ်ပါတယ်အဲ့ပွဲကဗရိုနီကာရဲ့ဆွမ်းဆောင်ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်အချက်ကိုပြောကြည့်ရမယ်ဆိုလို့ရှိရင်ဗရိုနီကာရဲ့လက်ရည်ကအရင်ပွဲတွေတည်းဆိုင်အများကြီးတိုးတက်ကောင်းမွန်လာတယ်လို့ပဲပြောရမှာပဲ။ဘာကြောင့်ဆိုအဲ့ပွဲမှာတစ်ဖက်ပြိုင်ဘက်အီရန်နိုင်ငံသူဇာရာဖို့လောက်လောက်လာလာလှုပ်ဆောင်ပြနိုင်ခဲ့ခြင်းမရှိတဲ့အပြင် significant ထိချက်တွေကလည်းတကယ်တမ်းပြန်တွဲကြည့်ရင်လက်ဆက်အကြောင်းစာတော့မရှိတာအမှန်ပဲ။ပထမအခြေစသချင်းမှာတော့ Iron Fighter မလေးကအကဲဆန်းရှင်ထိုးဆိုင်တို့ကိုစ조사ကြည့်တည်ပြီးမဲ့ Bronica ရဲ့ Wildlet တီအချုပ်မိသွားပြီးတဲ့နောက်ရှင်ထိုးကို level မတူဘူးဆိုတာသဘောပေါက်သွားပုံပဲအဲနောက် counter ထိုးတဲ့အပိုင်းတွေနဲ့မြွေထိုင်းချေကန်ချက်တွေဘက်ကိုလှည့်သွားပြီးတော့ Nice နဲ့အပြောင်းလဲတွေနဲ့ selection ပြန်ကစားတော့တာတွေ့ခဲ့ရပါတယ်ဒီဘွိုင်းလုံး Bronica ကပဲပေါက်ဆင်ပိုင်းမှာရောမြွေထိုင်းပိုင်းမှာပါတစ်ခတ်တက်ကစားပြတ်သွားခဲ့တယ်လို့ပြောရင်ညင်ကြမယ်မထင်ဘူးနောက်ပြီးအဲ့ပွဲမှာသတိကြမိတာတစ်ခုကအရင်ပွဲတွေဆိုဗရိုနီကာရဲ့ကစားပုံကမြန်မာလက်ဝိ background ကလာတဲ့တူပီပီပေါက်ဆင်အသားပေးပူဆန်နဲ့ထောက်လက်တီပါရီရှော့တွေအပြင်လက်တီတွဲလုံးတွေ white lady တွေကိုအပြုတ်ထုတ်တုံကစားလေးရှိပေမဲ့ဒီပွဲမှာတော့မြွေထိုင်းတရောင်ရိုက်ချက်တွေဒူးတိုက်ချက်တွေကိုပါကောင်းကောင်းထုတ်တုံကစားပြသွားတာကိုကြည့်ရရင် knee snap ပိုင်းတွေကိုပို့ပြီးအာယုံဆိုင်လေးချင်းနေတယ်ဆိုတော့ပေါ်တယ်လို့တားချေရင်းနင်းချေရင်းနဲ့ပြိုင်ဘက် fighter ရဲ့ return ကိုကောင်းကောင်းတုတ်ခတ်ပြီးတော့ခဲ့တာလည်းတွေ့ခဲ့ရပါတယ်ပါရဲ့ပြပြဗရိုနီကာအတွက်တော့ထိုးပုံထိုးပေါက်ပိုးဆုံးလာလို့ရှေ့လျှောက်တိုးတက်လာအောင်အလားအလာကောင်းတွေကိုမြင်တွေ့နေရတာတော့အမှန်ပါပဲဗျာဒီပွဲကတကယ်လို့ဒါ1မိနစ်5ကြိမ်ပွဲမျိုးတာဖြစ်ခဲ့ရင်ပြိုင်ဘက် Iron Fighter အဖို့မချောင်လို့ဗရိုနီကာအတွက်လည်းပွဲပါအပြတ်ဖြတ်နိုင်တော့ပြင်မယ်အခုတော့တုံးကြီးဒီဗရိုနီကာကပဲအစီကစားပြီးတော့ဒိုင်အမန့်နဲ့အနိုင်ယူကဘိုးလူပွဲတက်ရောက်သွားခဲ့လို့ဘိုးလူပွဲမှာ Time Fighter မလေးနဲ့ထပ်ပြီးရှင်းမြိုက်ထိုးတက်သွားရမယ်ဖြစ်ကြောင်းတုံးတက်တင်ဆက်ရင်းနဲ့ဒီဗီဒီယိုလေးကိုဒီနေရာမှာပဲအဆုံးတက်လိုက်ပါရစေဗျာအားလုံးကိုကျေးဇူးတင်ပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမလို့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်